ဒီနေ့ပြပေးမယ်။မောင်မီပတ်တန်လေးကတော့အခုလိုမျိုးကောကောပါပါနဲ့ဝေလို့အဆင်ပြေမယ်ပေါ့နော်ဒီမှာတေးချိုးပေါင်းမီလေးနော်အဲ့ဒီဟာလေးဒီနေ့ပြပေးမယ်ပေါ့နော်ချေရအဲ့ဒီတော့ဒီဟာလေးကိုဒီပေါင်းမီလေးကိုဆွဲဟောပေါ့နော်ချုပ်ဖို့အတွက်လိုအပ်တဲ့ပတ်တန်ဆွဲမယ်ဆိုရင်ပေါ့နော်ကိုတိုင်းနဲ့နီးရချက်ရှိမှာစတော့ကင်ပတ်တန်တင်ပြီးပြီနော်စတော့ကင်ကို ပတ်တန်ဆွဲနီးရောချုပ်နီးရောတင်ပြီးပြီးအဲ့ဒီထဲမှာလူခဏာကိုမှတေးချာလေးပေါ့နော်တေးချာတိုင်းပြထားတယ်အဲ့တော့ဘောင်းမီအတွက်လိုအပ်တဲ့ကိုတိုင်းနီးလေးကိုသိကျင်လို့ရှိရင် page ထဲကအဲ့ဒီစတော့ကင်ပတ်တန်ဆွဲနီးလေးကိုဝင်ပြီးရောပေါ့နော်အဲ့ဒါအဲ့ဗီဒီယိုလေးထဲမှာဝင်ကြည့်ပေးနော်အဲ့ဒါဆိုလို့ရှိရင်အခုကတော့ပတ်တန်ဆွဲဖို့ပဲပြောပြလိုက်တော့မယ်နော် แกอ่ะส่วนดีบ้องมีเลยซวยพูด้วยปอนเนาะโหลอัดแต่อันนี้ดีก็တော့บาลีดิโหลเลยสรเอาติญเยเป็ดเลยอันนี้โหลมั้ยพี่ว่าเองเฉราวเยอวะเป็ดเลยอันนี้โหลมั้ยพี่ว่าเองติญเยอเนี่ยอันนี้โหลมั้ยเปลี่ยนถ่ายกว่าถ่ายกว่าก็บลูตามเลยสรถ่ายกว่าอี้จริงๆบ่เนาะเฉยโหมาเลยไตท่าเนี่ยวิดีโอဝင်จิไปเนาะだแม้ดีมาเลยแทบไปရှင်းပြไล่เอาเหมเนาะถ่ายกว่าเอาไตเนี่ยคามา ကိုတိုင်းမဲ့လူပေါ့เนาะအောက်ကခုံအမြင့်မမတ်ကလေးရှိတဲ့ခုံပေါ့ခုံကဒီလိုမျိုးဟိုဆောက်ရှော်ကြီးတွေပါလိမြအောင်เนาะအဲ့လိုမမတ်လေးရှိမဲ့ခုံမှာအဲထိုင်ပြီးတော့မှာခနာကိုမမတ်လေးထားမယ်เนาะဒီပုံလေးကအတိုင်းမမတ်လေးထားပြီးတော့မှာခါမှာအဲဗာလဲပေကျိုးလေးချီထားမယ်เนาะပေကျိုးလေးချီထားပြီးပြီဆိုတော့မှာအခုထိုင်နေတဲ့အတိုင်းကိုအဲ့ဒီချီထားတဲ့နေရာနေ ထိုင်နေရဲ့အဆုံးအထိကိုတိုင်းပါเนาะထိုင်ွားရဲ့တိုင်းလေးထိုင်ွားတိုင်းတာရေးကြီးရယ်ထိုင်ွားတိုင်းတာမမှန်ဘူးဆိုလို့ရှင်ဘာဖြစ်လဲဆိုတော့ဘောင်းမီကွားမှာကြက်တာတွေပါဖြစ်နိုင်တယ်เนาะအဲ့တော့ဟိုဗီဒီယိုလေးကိုဟိုပထမတင်ထားတဲ့စတော့ကင်ထဲမှာတော့စတော့ကင်ဗီဒီယိုထဲမှာတော့ချက်သေးချာတိုင်းပြထားတယ်เนาะအဲ့ဒါလေးကိုဝင်ပြီးကြည့်လိုက်တော့เนาะကဲအဲ့ဒါဆိုလို့ရှင်ဗီဒီယိုလ
ဒီကနေ့ဒီမှာအစာသင်ပြီးပြလိုက်မယ်เนาะဆွဲပြလိုက်မယ်เนาะအဲ့တော့ဒီမှာကြည်တင်ပတ်လေရဲ့အတိုင်းလိုမယ်တင်အမြင့်ရဲ့အတိုင်းလိုမယ်ထိုင်ခွားရဲ့အတိုင်းလိုမယ်ပြီးရင်ခါမအရှိဆိုတဲ့အတိုင်းလိုမယ်เนาะအဲ့ဒါပြီးသွားပြီဆိုလို့ရှိရင်ခြေဝเนาะခြေဝတွေပါလိမ့်လဲတိုင်းရလို့ရတယ်เนาะခြေဝရဲ့အတိုင်းလေးလို့မှာပေါ့เนาะโอเค အဲ့ဒါဆိုလို့ရှိရင်ဒီကစားပြီးပတ်တန်လေးစားဆွဲရအောင်မယ်เนาะပတ်တန်လေးဆွဲတဲ့အချိန်မှာဒီအပေါ်လေးကိုခြေကို3cm လောက်လေးเนาะအပေါ်လေးကိုဒီမှာရတဲ့အဟိုးလေးစက်ကိုအနားမညီရပါလေဖြစ်မှာဆိုလို့เนาะအဲ့တော့အပေါ်လေးကို2 or 3เนาะအဲ့လောက်လေးထားပြီးတော့ဒီလိုမြင်းလေးတစ်ချောင်းဆွဲပြီးเนาะအဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဒီဘက်ချမ်းလေးပေါ့ဒီဘက်ချမ်းလေးကိုခြေကိုဘယ်လောက်ထားပြီးခဲ
ပါတယ်ဒီနေ့ကျွန်တော်တို့ပထမဆွဲထားပြီเนาะအဲ့လိုလေးဆွဲပြီးသွားပြီဆိုလို့ရှင်ဘုစာပြီးတော့ပတ်တန်ဆွဲတော့မယ်เนาะအဲ့တော့ပတ်တန်ဆွဲတော့မယ်ဆိုလို့ရှင်အရင်ဦးဆုံးတင်ပတ်လေးကိုဘာလုံးလဲဆိုတော့ခြေတို့ကလေးနဲ့ဆာမယ်ဘာလို့လေးနဲ့ဆာလဲဆိုလို့ရှင်အခုဒါတင်ရဲ့ပတ်ပတ်လေးကိုတိုင်းထားတယ်အဖြစ်เนาะပတ်တန်ဆွဲတဲ့အခါမှာခြေတို့ကတစ်ချမ်းပဲဆွဲတာခနာကိုမ
เออแล้วอกูต่ายท่าได้ปะปะเลยไอ้ตัวกูซวยได้ปะแดนตะชั้นสาไปซวยราผิดแต่ตัวบล็อกเนี่ยสาไปอ่ะมั้ยสมมุติว่าเลนเนี่ยสาไปอ่ะมั้ยเนาะเออโกษะตรงโหเลนเนี่ยสาไล่รู้ရှင်บล็อกอ่ะมั้ยสมมุติว่า23ตะตะมา1500ผิดดิผิดนี้อยู่ตรงมาเนาะไอ้แล้วอกูสาไปซวยได้ปะแดนก็มาแล้วสมมุติว่าอนาวเชนนี่เนาะ ဒီလိုမှတ်လိုက်เนาะဒါအနောက်ချမ်းเนาะအနောက်ချမ်းလေးရင်ဥဆုံးစပြီးဆွဲမယ်အဲ့တော့အနောက်ချမ်းစပြီးဆွဲဖို့အတွက်ပုံပေမိရှိတယ်အဲ့ဒါကတင်ကိုလေးနဲ့စာရလာတဲ့အဖြေကိုဘယ်လောက်ပေါင်းပေးရမှာလဲဆိုလို့ရှင် 5 to 6 เนาะစိုက်တလောက်ပေါင်းလို့ရတယ်5 to 6ဒီမှာတော့ချေလုံးလုံးဆယ်5ပဲပေါင်းလိုက်မယ်เนาะ 5 cm ပေါင်းလိုက်ရတယ် 6 cm ပေါင်းလိုက်ရတယ်เนาะအဲ့တော့ဒီမှာ 5 cm ပေါင်းလိုက်တော့ 23.25 5 ပေါင်းလိုက်တော့ဘယ်လောက်ရလဲ 28.25 အခုဒီဖြေလေးကိုသုံးမယ်เนาะအဲဆိုလို့ရှင်ခုစပြီးတော့ဆွဲမယ်28.25ခါဘယ်ကနေတိုင်းမှာလဲဆိုလို့ရှင်ခုနအမြင်ပြောင်းလို့ဆွဲထားခဲ့တယ်ဒီလိုင်းလေးကနေစပြီးတိုင်းတယ်เนาะ28.25ခါအဲ့လိုမျိုးလေးတွေတိုင်းပြီးသွားလို့ရှင် ဘာလို့မှမလဲဆိုတော့မြင်ပြလို့ဆွဲရမှာเนาะဘယ်ထိဆွဲမှာလဲဆိုလို့ရှင်အောက်ထိဆွဲရမယ်အဲဒီမှာ
ဆက်ရှိတဲ့တမန်နေလားအောက်ကိုလည်းတိုင်းပဲ28တမန်နေလားတိုင်းပြီးသွားပြီဆိုလို့ရှင်ဒီလိုမျိုးလေးအခုဒီလိုမျိုးလေးတွေလေးလိုက်တိုင်းရဲ့ဆိုတာအခုလိုမြင်းမြောက်ဆွဲတဲ့ခါညီအောင်လို့တိုင်းပြီးတာเนาะအဲ့လိုလေးမတိုင်းမဲနဲ့ဆွဲချလိုက်တယ်ဆိုရင်ညီညာညီမှာမဟုတ်ဘူးเนาะအဲ့တော့နံနက်ကပါလို့လဲဆိုတော့ဟိုတေးပတ်လေကို၄နဲ့စားတယ်ရားလည်းဖြေဖို့အခုဒီမှာဘလောက်ပိုင်းပေါင်းထားတာ
ဒီနံပါတ်1ကိုလိုက်တော့28.1ကိုပေါက်ခတ်လိုက်တယ်เนาะအဲ့တော့ပြီးသွားပြီဆိုလို့ရှိရင်နံပါတ်2ကဘာလို့မှာလဲဆိုတော့ခါမအရှိခါမအရှိဒီဟာလေးကိုနံပါတ်2အနေနဲ့သုံးပါเนาะ69ခုရှိတယ်เนาะဒါကနံပါတ်2เนาะ အဲ့တော့ခါမအရှိက69ဆိုရင်ဘယ်ကနေစတိုင်းပါလဲဆိုရင်ဒီအပေါ်မှာမြင်းဆွဲထားတဲ့လိုင်းရှိတယ်အဲ့ဒါဘာလိုင်းလဲဆိုရင်ခါလိုင်းလုံးမှတ်ပြီเนาะခါလိုင်းလုံးမှတ်ပြီเนาะအဲ့ဒီခါလိုင်းကနေပြီးတော့မှအောက်ကို69ကိုတိုင်းမယ်เนาะဒီမှာပေဒီပေ အဲ့ဆိုလို့ရှိရင်ကိုခါမအရှိကိုဒီနေရာနေဒီကြီးဒီကချမ်းမှာလဲတိုင်းတယ်ဒီကနေဒီဘက်ကိုလဲတိုင်းတယ်တိုင်းမျိုးရဲ့ဘာလို့မှာလဲဆိုတော့ပေါက်ခတ်လိုက်တယ်เนาะအဲ့တော့နံပါတ်1နဲ့ပြီးသွားပြီနံပါတ်3ကဘာလို့မှာလဲဆိုတော့ HA10အမြင့်ဘယ်လောက်လဲ22အဲ့တော့ဘယ်နေရာနေစပြီးတိုင်းပါလဲခါကနေအောက်ကို22နဲ့ဒီဘက်မှာလဲမှတ်မယ်ဒီကချမ်းမှာလဲ22နဲ့မှတ်မယ် ပြီးရင်အဲ့ဒါကိုဘာလို့ပေးရမလဲဆိုတော့မြင်းကြောင်လေးတစ်ကြောင်ဆွဲပေးမယ်မိနော်အဲ့ဒါနံပါတ်3နံပါတ်4ကဘာလဲဆိုတော့ထိုင်ခွနော်ထိုင်ခွကိုကျွန်တော်လေးဘာလို့ပေးရမလဲဆိုတော့ဒီမှာထိုင်ခွကဘယ်လောက်ရှိလဲဆိုရင်29ကိုတိုင်းလို့ရတာထိုင်ခွကိုလေးချဲ့ဦးလေး +5 to 8cmပေါင်းပေးလို့ရတယ်နော်ချက်ဒီမှာတော့ 5cm ပဲပေါင်းလိုက်မယ်နော်အဲ့ဒီတော့29ကို 9ပေါင်းလိုက်တော့ဘယ်လောက်သုံးမလဲဆိုတော့အဖြေက34နော်ဒီအဖြေကိုပဲယူလိုက်မယ်နော်ဒီအဖြေကိုပဲယူလိုက်မယ်34လေးရတယ်ထိုင်ခွနော်ကဲအဲ့ဒါဆိုလို့ရှိရင်အခု34လေးကိုဘယ်ကနေစမှတ်ပါလဲဆိုလို့ရှိရင်ဒီခါကနေအောက်ထိ34လေးဒီဘက်ချမ်းမှာလဲဒါလေးမှတ်မယ်ခါလိုင်းကနေအောက်ထိ34လေးအဲ့ဒါလေးကိုမြင်းပြောင်လေးတစ်ချောင်းဆွဲမယ်ဒီဘက်ချမ်းလေးကိုနည်းနည်းလေး လိုလေးဆွဲချလာเนาะဒီဘက်ကိုရှည်ရှည်လေးဆွဲချလာเนาะအဲ့ဒါပြီးသွားပြီဆိုလို့ရှင်ဒီဘာထပ်ပြီးတော့ဆွဲမှာလဲဆိုလို့ရှင်ရေတို့ဒီမှာထိုင်ခွလေးစပြီးတိုင်တော့မယ်เนาะထိုင်ခွလေးကကြတော့ဒီကနေပြီးတော့ပေါ့เนาะဒီလိုင်းเนาะဒီလိုင်းကနေမှာအပြင်ကိုဘယ်လောက်ထွက်ပေးမလဲဆိုတော့ 7cmအောက်ကိုလည်းဒါအရှည်လေးเนาะအရှည်အောက်ကိုလည်း7cmဘာလို့မှာလဲဆိုတော့အဲ့ဒါလေးကိုပေါက်ခတ်လိုက်တော့เนาะပေါက်ခတ်လိုက်တော့เนาะဒီကနေထွက်တာလေဒီဘက်လိုင်းကနေဒီဘက်ကို 7cmเนาะဒီအောက်ချင်မှာလည်းအတူတူပဲဒီလိုင်းကနေဒီဘက်ကိုဘယ်လောက်ထွက်လိုက်တာလဲ 7cm ထွက်လိုက်တာเนาะအဲ့ဒါပြီးသွားပြီဆိုလို့ရှိရင်လည်းဒေါင်းမှန်မြင်လေးချက်ကိုထောင်းပေးเนาะဒီလိုင်းလေးရနေဒီမှာပေဒီပေတံကိုကြည့်ကြည့်ဒီမှာဆိုလို့ရှိရင်တော့ဒီမှာလေးဒေါင်းမှန်မြင်လေးတွေပါတယ်တွေ့လားဒီစင်တီပေတံလေးတွေရเนาะအဲ့ဒီဟာလေးကိုဒီလိုလေးညီအောင်ထားလိုက်မယ်ဒေါင်းမှန်အမှတ်ကလေးမှတ်မယ်မှတ်ပြီးတော့မှဒီလိုတက်တဲ့မြင်ရလေးဒေါင်းမှန်လေးဖြစ်ကိုဖြစ်နေရမယ်เนาะအဲ
fa เนาะ ဒီလိုအမှတ်ကလေးမှတ်ပေး เนาะ ဒီ line ရနေဒီကိုဘယ်လောက်တက်လိုက်လဲ 2.5 เนาะ အဲ့လိုမျိုးလေးတက်မယ် ဒီလိုလေးတက်လိုက်တယ်เนาะအဲ့လိုလေးတက်ပြီးသွားပြီဆိုလို့ရှင်အချက်ဘာလုပ်တော့မှာလဲဆိုတော့ဒီမှာလာပြီးတော့ white တော့မှာ เนาะ white ကိုအတွက်ကိုရှင်းကိုဘာလုပ်ပေးရမလဲဆိုလို့ရှင်ဒီအတွင်းနဲ့ကိုဒီ line ရဲ့အတွင်းနဲ့ကိုဘယ်လောက်ဝင်ပေးရမလဲဆိုတော့ 2 cm လေးဝင်ပေးเนาะဒီရဲ့ဒီ line ရနေပြီးတော့မှာအတွင်းနဲ့ကိုဘယ်လောက်ဝင်လိုက်လဲ 2 cm เนาะ 2 cm လေးဝင်ပြီးတော့အချက်ကိုဒီလိုမျိုးနေမြင်းပြောင်လေးတစ်ချောင်းဆွဲပေးเนาะ
lo xe xe lê bọ nó thì đi thả lọc đi như nhỏ đi cho cháu nó ở bò thì xuê lại nó ở bò thì xuê đi nó xuê bí đoà vì xuê lô xe thì ở bò ồ thì lá ấy ở bò bà lao tầm lấy xuê rõ 3cm tầm này nó mà là vì đó thì lá ấy ở bò 3cm mà thì mà lại này nó thì lá ấy ở bò bà lao tầm lấy xuê lô xe 3cm เนาะไอ้ตัดไล่เนี่ยอันมาคลีนเนี่ยดีกว่าแทนนี่เนี่ยเราเราพี่เจ้ามาใส่ไล่มั้ยคุณน่ะ3cmตัดทาได้มั้ยเนี่ยดีมั้ยเนี่ยโอ้เอาลงนี่ล่ะใส่ไล่มาเนาะดีมั้ยเนี่ยดาเนี่ยโอ้อกูดูမျိုးล่ะใส่ไล่มาเนาะใส่พี่ก็เลยส่วนนี้เชิญเชิญรู้กูใส่พี่တော့ไวท์ดรอมเนาะดีเต็มไล่ไวท์ดรอม ไวท์ได้คําว่านี้เพหาริโอถี่ออกมาเลยสรแล้วดีคุณน่ะဝင်หาเลยตู้ป้ายอัมมัตคลีเยดีอัมมัตคลีเยโอถี่ออกมาเนาะดีโลမျိုးนี้ละกูไวท์ปลาลาลีโอเตชาลีจีไปบ่เนาะเนาะดีโลนี้ขึ้นต่อมาเนาะ อ่าဆိုလို့ရှင်အနောက်ခြံဒီမှာဝိုက်တာလဲပြီးသွားပြီ။ကဲအဲဆိုလို့ရှင်အခုဒီမှာတင်လေးလဲလာပြီးတော့ဝိုက်ပြီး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 ဆိုလို့ရှင်လေဒါပဲအခုကျန်တော့လဲဆိုလို့ရှင်ခြေတို့ခြေအဝเนาะခြေအဝပဲကျန်တော့လဲခြေအဝကိုလာပြီးတော့မှဒီဟာနဲ့လာပြီးဆက်မှာเนาะခြေအဝကျတော့ခြေအဝဘယ်လောက်ထားပြီးလဲဆိုတော့နည်းနည်းလေး ပုံမှန်နေလို့ကောင်းတာကတော့35နေပြီးတော့မှဝါလောက်ထိထားလို့ရတယ်35နဲ့20လောက်ထိထားလို့ရတယ်ခြေအဝလေးเนาะအဲဒါဆိုလို့ရှင်ကိုစပြီးတော့မှန်မယ်ခြေတော့35လောက်ပဲတုံးလိုက်မယ်เนาะခြေအဝက35cmတကယ်နေပြောလာမှတ်တာလဲဆိုလို့ရှင်ဒီလိုင်းเนาะဒီလိုင်းကနေမှဒီဘက်ကိုဘယ်လောက်လဲဆိုလို့ရှင် 35cmနေပြီးတော့မှဘယ်လောက်ထိရလဲဆိုရင်20cmတကယ်ရတယ်เนาะအဲ့ဒီမှာမှတ်လိုက်တဲ့အမှတ်ကလေးနဲ့ဒါနဲ့ကိုဒီဒီကွာလေးနဲ့ကိုဘာလို့မှလဲဆိုတော့လာပြီးဆက်ပေးမှာเนาะအဲ့ဆိုလို့ရှင်ခြေတို့အခုဆွဲနေတာပါလဲဆိုရင်အနောက်ခြံဘက်ဆက် เนาะนอกจากนี้ดีไลน์เนี่ยดิอเลไลน์อ่ะบาเลยဆိုလို့ရှင်อเลสันดาไลน์เนาะอเลเมนบ่เนาะอเลเมนโหลก็มาไลน์อเลสันดามีถ้าဆိုရင်เชลูอ่ะกูนอกจากซวยดาปีก็อ่ะพี่อ่ะဆိုရင်ชื่อจังนี้กูสับปีก็ซวยเลยเนาะถ้าเมียนเนี่ยตะแดงนี่แกอ่ะဆိုလို့ရှင်กูน่ะลงมานอกแท้มาจ้ะแล้วเชลูอ่ะดิเตียนเตียนโหเตียนเป็ดเลยโหลเนี่ยสาอยู่บล็อกเนี่ยปองแกเลย 5cmပါလို့ရတယ်ပေါင်းလို့ရတယ်လို့ပြောခဲ့တယ်အခုသူရှေ့ကျန်တဲ့နောက်ခြံလေးခြေလို့မတူဘူးเนาะပေါင်းတာကနောက်ခြံကို19မှာတင်ရှိတဲ့အတွက်အနောက်ကိုဆွဲတဲ့ခါပြီးခွင့်ရတယ်နဲ့ပိုကျယ်တယ်ပေါ့အရှိကျန်က2လောက်မကျယ်ဘူးเนาะအဲ့ဒီတော့အခုကဒီအခု3လိုက်တဲ့23ရှစ်တသမာ2.5ဆိုတဲ့အဖြေကပါလဲဆိုရင်အနောက်ခြံမှာတုံးပါเนาะအဲ့တော့အခုစပြီးတော့အရှိကျန်မှာတုံးမယ်အရှိကျန်မှာလည်း 3.5 3.5 ကနေပြီးတော့မှာတဲ့5cmတာဖြစ်ချေလို့ပေါင်းပေးလို့ရတယ်เนาะအဲ့ဆိုလို့ရှင်အနောက်ခြံမှာချေ 5cm ပဲပေါင်းခဲ့တော့အရှိကျန်မှာအနည်းဆုံးဒီ3.5လေးပဲပေါင်းလိုက်မယ်เนาะအဲ့တော့သူ့ရဲ့ငွေရှိတာဘယ်လောက်လဲ 23.5ကိုမဘလောက်ပေါင်းလိုက်လဲဆိုတော့33.5လေးပေါင်းလိုက်မယ်အဲ့တော့သူ့ရဲ့အဖြေကဘလောက်ရမလဲဆိုရင်26.5ခွန်ကเนาะဟုတ်တယ်เนาะ26.5ခွန်ကဆိုတဲ့အဖြေလေးရမယ်ဒီအဖြေကဒီမှာသုံးပါလဲဆိုတော့အရှိကျန်เนาะအဲ့တော့အနောက်ခြံရဲ့အရှိကျန်မှာမတူတာဒါလေးပဲဖြစ်သွားမယ်เนาะပေါင်းနေပုံသေးနည်းလေးပဲဝါမယ်เนาะ แกอ่ะဆိုလို့ရှင်ရှေ့ကျန်လေးကိုစပြီးတော့ဆွဲမယ်အရှိကျန်ရဲ့အရှိကလည်းသူကဒီမှာစပြီးဆွဲမယ်ဆိုလို့ရှင်ဒီမှာအလယ်မြင်းရှိပြီးဒါเนาะအဲ့ဒီမြင်းရနေမှာအပြင်ကိုဘယ်လောက်ပဲထွက်ပေးရမှာလဲဆိုလို့ရှင်ခုနကပေါင်းခဲ့တဲ့ဖြေဘယ်လောက်လဲ 26.5 ခွန်က
เออดีดีเลยสนามเนี่ยนี่พี่มาสะไปก่อนเนาะอะไรดีมาสิเนี่ยดีอันนี้พี่ดีโอเราเลยสรุปเช่นนักเสด็จชาวเดตมาของเนาะไอ้นักเสด็จชาวเดตมาของเราดิเอาดีสวยอะไรเนี่ยนะพี่มาเนี่ยเดี๋ยวดีสวยพี่บ้านักเสด็จชาวเดตมาของเนาะ แกอาสูรุษเชนเชลูกูรุปุนาตัวทาร์ได้นะเสด็จชาวเดตมาของงาลิวแม่เด็กแม่ปีโดบาลอะไรเนี่ยบุรุษยูพังขลายเนาะตอนที่ดีตู้เลยดูดูเบ้เตียนยูได้เบียเม่เตียนยิงอ่ะนัสเซนเน่เนี่ยปีไรเนี่ยดูดูเบ้เนาะเราเชื่อเนี่ยดูดูเบ้ไทยว่ากันนัสเซนเน่มากูเนาะไทยว่าลินนัสกูเชื่อเราปังเกลเลยไฟเซนติมิตาปังเกลอเราที่มาเปล่าสวยเกลอะไรเราเชื่อมาต้องเซนเน่ดีเนาะ อะไรอยู่เลยดูลายเยอะมาเลยเนาะไอ้เนาะแล้วก็บาลายเนี่ยสูรุษเชนเอชเอเตียนเนาะแต่เตียนลายอยู่ขอเลยเนาะถ้าเอชรูเป็นแบบถ้าบาลายสูรุษเตียนลายถ้าบาลายเนี่ยสูรุษไทยกว่าเนาะที่ลายอยากกองดูดูไปเนาะไอ้เนาะที่เตียนลายของแกนี่ดูยาลายสูรุษที่อากัวสวยทาร์เนียค่ะเนาะไอ้ลายอันนี้ที่เอาที่สวยลายเนี่ยอะไรบาลายสูรุษ เอชเอ อะไรกันเต็มมาเนาะที่ไทยว่าที่สวยไรเดียดีมาจะรู้ว่านี่ดีดอมมาสวยไรเดียมีอะไรสวยเลยเช่นไทยว่าอันนี้เนาะไทยว่ามีอยู่ก็รู้ยากอะไรก็รู้มีสวยเลยสุดเอามาตีมาสุดเนาะไอ้วันที่เชื่อใจมาเลยที่เดียดูดูไปก่อนเนาะอะไรสวยเช่นจะหาบาลเลยเต็มไรเนาะแต่เต็มไรถ้ากันไทยว่า เนาะไอ้ไทม์ว่าไลน์โอ้ตู้เลยหัวกูมีอย่างนี้จะเจ้าเราเชื่อเชื่อเรื่องเสื้อผ้าตู้เนาะเสื้อผ้าเบบี้วันวิสุรุษเชนเชื่อตู้เอฟยูเราทำมาเลยสวยเราใช้มาเราทำเพลย์เลยสุดเราเซเลนเซนติมิตรอ่ะเชื่อใจมาก็ไฟไฟไฟไปเนาะที่มาไฟไฟไฟเอาโกลเล่เราทำมาเลยอ่ะดูดูแบบพี่แม่เนาะไฟไฟไฟอะไรบ้างเรามาเลยสุดเราเนี่ยลาบีเรามา สับปีไรเนาะอีทีลาบีโรมาสับปีไรเนาะไอ้ดอกที่มาดูชัดจีเบียนี่บีโรมาที่เป็นงูเราทลายเลยไฟไฟไฟที่เอาเชียร์เลยดูดูเบเนาะเราทลายได้เลยไฟไฟไฟเนี่ยเลยเนาะอะไรพี่ว่าสูรุษเชนอันนั้นใช้มาสวยเกลือเลยเดียวเลยบาลมาเลยเราแบ่งเงินดีจะคู่ทองเบียมาเนาะ มาทำแบบนี้สวยอะไรดีอันนั้นใช้มาเลยทำแบบนี้มาเราทำเสร็จเลยดูปลายฝ่ายที่มาเลยดูดูเวลาวิ่งแบบนี้เนาะดูปลายฝ่ายเนาะแม่นี่เลยมีเอาแบบนี้เนาะที่อันนี้ดีกว่าเราทำอะไรเลยดูปลายฝ่ายเนาะอ่ะเป็นเชื่อว่าเราจะทำอะไรสุดรอบข้าวไหวไหมข้าวไหวพูดด้วยกูอัดด้วยกูเราที่เวียนเบียมาเลยสุดรอบเขียวว่าสันติมีดาวไว้ไปเนาะ ที่อัดเวเน่โก้เปล่าเวลาเลยวันเซนติมิตรเนาะอะไรปองดีดีเวเนาะอยู่วันเซนติมิตรเวเงี้ยนะปองดีเวที่เป็นมาสวยเปล่าเวเงี้ยเลยตู้เซนติมิตรเวเงี้ยนะปองดีเวอ่ะปองตู้เซนติมิตรแต่ด่างกันเลยปองดีรูเป็นแบบนี้เนาะเชื่อว่าเราใช้มาดีรูนี่เงี้ยเลยบาลูนี่เงี้ยเลยบางวิญญาณเช่นเอาสวยอันนั้นวันนี้เลยปูบินเงี้ยดีอะไรเนาะอะไรมีอะไรมันเงี้ยไปทำเงี้ยทายไหนกว่าอย่าเอาตัว นำมาเป็นกบเนาะไอ้เราดีมากว่าสันติมีการเลี้ยงดีเลี้ยงดีสุดบ้านเราจะมาเลยลาวายจอมเองอันนั้นเช่นเนี่ยดูดูไปตัวไว้ได้อาคาจารย์บาริที่เอามาเลยสุดหรอที่ป่วยเนี่ยดีทุกป่วยไฟวันทารีป่วยเนี่ยที่เอามาเนาะเกอะไรสวยไว้ไหมเนาะเราสรุปเช่นเช่นเดียร์เชื่อดีมากว่าปีว่าปีพอจะคู่เวลาผู้เจ้าเราเลยสรุปเช่นดาวาเลย ชีเจนเอฟรูมาปีเนาะดูก่อนชีเจนมาอภูบาลอภูเบเจนอลาเลชีว่าโอดีมาชีว่าลิมาภูเบเจนอลาบ่เนาะชีว่าก็เชื่อว่าเปลี่ยนไปดับแล้วก็นิรันดร์ยามเลยเนาะสังอาเนี่ยวิ่งเสียที่วันวิญญาณเลยเปลี่ยนที่อันนี้เชื่อว่าเวงเงี้ยเลยสังอาเป็นเวงเงี้ยรอดูดูเบ้ภูบาลกูเลยเปล่าไปต้องมาปีอามาเลยสังอาเสร็จดีดับไปต้องมาปีอามาบ่เนาะเกอะไรสวยเวลาเนี่ยนี่เป็นกูตัวอะไรสุดเอาที่มันยานเนี่ยเนี่ยตามทัดยาบีไหมเนาะ
ဒီနေ့ကျွန်တော်တို့ကဘာလဲရတယ်နော်ဖိုင်စနီမီတာပေါင်းလဲရတယ်ဆိုစနီမီတာပေါင်းလဲရတယ်နော်အဲ့မှာမှတ်လိုက်တဲ့မှတ်ကလေးနဲ့ဘာနဲ့ကိုသွားဆက်ပါလဲဦးနာ5.5ဖြတ်ခဲ့တယ်5.5ဆိုလည်းမြင်းလေးနဲ့သွားပြီးတော့ဆက်ပါနော် ဒါဆိုရင်ပြောင်းကြည့်လိုက်ဒီလိုပုံစံဖြစ်သွားပြီเนาะဒါဆိုရင်ပြီးသွားပြီပေါ့เนาะဆွဲတဲ့ဟာကပြီးသွားပြီဒါကဘာလဲခြေဝเนาะအဲ့တော့ဒီဟာအရင်ဆုံးစဆွဲတဲ့အချိန်မှာပြန်ပြောပြလိမ့်မယ်เนาะအရင်ဆုံးစဆွဲတဲ့အချိန်မှာဘာလုပ်လဲဆိုတော့အပေါ်မှာ 3cm လောက်လေးမြင်းတစ်ချောင်းဆွဲခဲ့လိုက်မယ်เนาะဒီဘက်ခြမ်းလေးမှာ10cm လောက်လေးထားပြီးတော့မြင်းတစ်ချောင်းဆွဲခဲ့လိုက်မယ်เนาะဆွဲပြီးသွားပြီဆိုလို့ရှိရင်နံပါတ်1ကဘာကိုဆွဲလဲ တင်ラインကိုဒါအနောက်ချမ်းဝင်ရုံဆုံးဆွဲတယ်ဘောင်းခတ်တာပေါ့ဒီနေရာကနေပြီးတော့မှဒီအထိဘောင်းခတ်လိုက်တဲ့ဟာပါလဲတင်ကိုလေးနဲ့စားတယ်ပြီးတော့မှဘလောက်ပိုင်းပေါင်းလိုက်တာလဲ5cmပေါင်းထားတယ်အထိအဲ့ဒီအထိကိုဘာလုပ်လိုက်လဲဘောင်းခတ်ပလိုက်တယ်เนาะဘောင်းခတ်ပြီးသွားပြီဆိုလို့ရှိရင်ဒီခါလိုင်းကနေအောက်ကိုဒီ 3cmလိုင်းကနေအောက်ကိုဘလောက်ဆင်းလဲတင်မြင့်ပတ်ထားတဲ့ラインကိုဆင်းတယ်မြင်းမြောက်တစ်ချောင်းဆွဲမယ်ပြင်ဒီကနေအောက်ကိုထိုင်ကွားကို 5cmပေါင်းထားတာเนาะသူ့ရဲ့အရှေ့ကဒီမှာထိုင်ကွားထိုင်ကွားကဘယ်လောက်လဲ29ကို plus ခြေဘလောက်ပေါင်းခဲ့လဲ 5cmပေါင်းထားတော့ဘယ်လောက်ထိုင်ကွားရဲ့အရှေ့ကအခုဘယ်လောက်ဖြစ်နေလဲ 34ပြီเนาะအဲ့ဒီဟာလေးမှတ်လိုက်တယ်မှတ်ပြီးတော့မြင်းမြောက်တစ်ချောင်းဆွဲတယ်ပြီးရင်ခါကနေကိုလိုချင်တဲ့အရှေ့ကိုမှတ်မယ်မြင်းမြောက်တစ်ချောင်းဆွဲလိုက်တယ်เนาะဆွဲပြီးသွားပြီဆိုလို့ရှိရင်ဒီ ラインရဲ့အတွင်းကိုဘယ်လောက်ဝင်လိုက်လဲ2cmဝင်လိုက်တယ်အပေါ်ကိုဘယ်လောက်တက်လိုက်လဲ3cmတက်လိုက်တယ် 3cm တက်တဲ့ラインလေးနဲ့ဒီအလယ်မြင်းလေးနဲ့ဟိုလာဆက်တယ်2cmဝင်ထားတဲ့ဒီラインလေးနဲ့ဒီမှာကြည့်ပါအောင်ဒီမှာထောင်းမှန်လေးထောင်းထားတယ်เนาะဘယ်လောက်ထောင်းတက်လိုက်လဲ 2.5 လာဆက်ပြီလေဒီပြင်ဘယ်လောက်ထွက်ခဲ့လဲအနောက်ဆိုင်ရဲ့ထိုင်ကွားရဲ့အပြင်မြင်းကို7cmထွက်ခဲ့တယ်အရှိကျန်းရဲ့ အပြင်မြင်းကိုဘယ်လောက်ထွက်ခဲ့လဲ5.5ပဲထွက်ခဲ့တယ်အဲ့တော့ဆွဲတာဒီအကုန်လုံးဒီအတူတူပဲအရှိကျန်းအောင်အနောက်ချမ်းအောင်မတူတာပါပဲရှိတယ်အနောက်ချမ်းမှာ3cmတက်တယ်2cmတာဝင်တယ်အရှိကျန်းမှာက1cmတာပဲဝင်ခဲ့တယ်အပြင်ကို5.5ပဲထွက်တယ်ဒီမှာထိုင်ကွားအပြင်ကို7cmတာထွက်တယ်เนาะပြီးတော့ဒီလိုရှင်မတူတဲ့နောက်တစ်ချက်ကပါလဲဒီမှာတင်ကို တင်ကိုလေးနဲ့စားမယ်စားပြီးတော့မှရလာတဲ့ဖြူဘလောက်ပဲပေါင်းခဲ့လဲ3.5ပဲပေါင်းခဲ့တယ်เนาะအဲ့မှာပေါင်းခတ်လိုက်တဲ့အဖြေကမတူဘူးเนาะပြီးသွားလို့ရှင်ခြေဝါးကဘလောက်ကနေဘလောက်ထိခိုက်ယူလို့ရတယ်ပြောခဲ့လေ15ကနေ20အထိယူလို့ရတယ်ပြောခဲ့เนาะဒီအလယ်မြန်နေဒီကို15ယူခဲ့ရင်ဒီကနေဟိုဘက်ကိုလည်း15ပဲယူမယ်ဒီကနေဒီကို20ဆိုရင်ဒီကနေဒီကို20ယူမယ်เนาะအဲ့မှာအမှတ်ကလေးမှတ်ပ
ဒီကောင်လေးဆိုရင်ဘာလို့မှာလဲအောက်ခေါက်မှာ အောက်ဒီကိုညှက်တဲ့အခါမှာလေ ကျေလို့ချုပ်စာချန်ခဲ့တဲ့အတိုင်းလေးကိုဘာလို့ပြရမလဲဆိုတော့အခုလိုမျိုးလေးပေးချာလေးခောက်ပေးမယ်နော်ဒီလေးပေးချာလေးခောက်ပြီးတော့မှဒီကဘေးလေးကိုညှက်ပြီးနော် အဲ့လိုမျိုးပါလို့ခောက်ပြီးတော့ညှက်ခိုင်းတာလဲဆိုရင်ဒီမှာအခုပြန်ပြီးတော့ရပြီ။အခုခောက်ပြီးညှက်လိုက်တဲ့အတွက်သူ့ရဲ့ပုံစံလေးကဘယ်လိုလေးထွက်လာလဲ။အောက်မှာဒီလိုကကလေးထွက်လာတယ်။နော်။အဲ့ဒါလေးကနေတကယ်တကယ်ကြတော့ပိတ်စပိတ်တကယ်တကယ်အောက်ခောက်တော့မယ်ပေါ့။အောက်ခောက်တော့မယ်ဆိုဒီမှာကြည့်ကြည့်ခြေထုပ်ကဒီမှာခြံခဲ့တဲ့3cm ကိုအခုဒီမှာလာပြီးခောက်လိုက်ပြီ။ကြည့်ကြည့်
ဒီကောင်လေးကဘာဖြစ်လဲမမိတော့ဟုတ်လားเนาะမမိတော့เนาะ
ဒီမှာဒီအခုလိုခောက်ပြီးညှပ်လိုက်တဲ့ခါကျတော့ဒါလေးကိုဒီလိုလေးဖြန်လိုက်တော့ကွက်ပြီးဖြစ်သွားတယ်เนาะအဲ့တော့ဒီတော့နေလိုက်တယ်နော်အခုဒီမှာခောက်လိုက်တဲ့လိုင်းကိုမြင်ရတာမသိဘူးခုံနေမှာเนาะမမိတော့တွေ့လားမမိတော့เนาะအဲ့တော့ဒီဟာလေးကိုဒီမှာဒီ အခုလိုခောက်ပြီးညှက်လိုက်တဲ့ခါကျတော့ဒါလေးကိုဒီလိုလေးဖြန်လိုက်တော့ကွက်ပြီးဖြစ်သွားတယ်เนาะအဲ့တော့အင်းချီမှာပဲဖြစ်ပြီးဖဲထဲမှာပဲဖြစ်ဖြစ်ပြန်ပြီးအောက်ကိုခောက်အောင်မယ်လက်တွေပါတွေပေါ့เนาะအင်းချီမှာဆိုလည်းလက်တွေပါတွေအောက်တွေကိုခောက်တယ်ဆိုတော့ဒါဘုဒ္ဓတာလေးအနေနဲ့ဖဲ့ပြောပြတာပေါ့เนาะအဲ့လိုအောက်ခောက်တဲ့ဟာမှန်သမျှကိုအရင်ခောက်လိုက်ပါခောက်ပြီးတော့မှပိတ်စာက
ဒီလိုမျိုးပတ်တံပေါ်မှာတစ်ခါလဲချုံစာချန်ခဲ့လိုက်ရင်ကြတော့ပါပေါင်းလဲဆိုတော့လေပိဿပေါ်မှာသွားပြီးတော့မှမှတ်ခဲဤနေဆွဲနေစရာမလိုတော့ဘူးเนาะမှတ်ခဲဤနေဆွဲနေစရာမှတ်နေစရာမလိုတော့ဘူးเนาะအဲ့ဒီဒီဤဒီပါလဲဆိုရင်တော့ချုံစာချန်လာအထည်တိုင်းတော့ဒီလိုမျိုးပတ်တံပေါ်မှာချန်လို့ဆင်မပြီးတဲ့ဖြစ်ရရှိတာပေါ့เนาะအဲ့လိုအထည်ကြီးကြရင်တော့အင်းဒီမှာသွားမှတ်ပြရမှာပေါ့
ပေးစာပေါ်တင်လိုက်တယ်ဘယ်နဲ့ရွှေ့ညံ့မဲ့ပြောခဲ့လဲနဲ့ရွှေ့ညံ့မဲ့ပြောခဲ့တော့ပေးစာဟိုတခါတယ်အလုံးလိုက်တယ်တခါနဲ့နှစ်ရွှေ့ခေါက်ထားလိုက်တယ်เนาะခေါက်ပြီးတော့ဒီလိုတွေ့တင်ပြီးတော့အခုဒီမှာပတ်တန်အတိုင်းနဲ့ညှက်ထုတ်သွားရပြီเนาะအခုဒီတိုင်းလေးပဲပေးစာကိုညှက်ထုတ်သွားရပြီဆိုရင်ရပြီเนาะ แกอ่ะส่วนงูไปเล่นเนี่ยปีวาวิเนี่ยปีวาวิဆိုတော့ဒါကကာဗွန်နေလိမ့်ထားတာကမလှတဲ့ဘက်ပေါ့เนาะဒီဘက်ကအလှเนาะအဲ့ဆိုရင်အလှမှာကျင်ပူပြီးတော့အခုဒီလိုထားလိုက်တယ်ဒီလိုနည်းနည်းလေးညှင့်နေရဲ့ဟာလေးအနောက်ချမ်းเนาะဘာဖြစ်ဆိုအနောက်ချမ်းမှာပေါ်ဘလောက်တက်ခဲ့လဲ 3 cm တက်ခဲ့တယ်အရှည်ချမ်းကတက်ထားလိုက်ပါဘာမှမရှိဘူးခါနိုင်တိုင်းပဲเนาะแกအဲ့ဆိုရင်အခုစပြီးတော့ချုပ်မယ်ဘယ်နေရာကိုစချုပ်မလဲဆိုတော့အရှည်ချမ်းကွာလေးကို တော့ရှာချုပ်ပဲဘယ်ကနေစချုပ်မှာလဲဆိုတော့ဒီထိတ်ကနေကြပြီးတော့ချုပ်လာမယ်ချုပ်လာမယ်သူ့ရဲ့အဝိုက်အတိုင်းဒီဘက်ထိတ်ထိချုပ်မယ်ကဲအဲ့ဆိုစချုပ်လိုက်မယ်เนาะအဲ့တော့ဆက်ပြီးတော့ချုပ်နေပြီเนาะအဲ့တော့ပိတ်ဆက်အောင်စပြီးချုပ်လိုက်တာအစပြီးနှစ်ခုကိုညီနေအောင်ထားမယ်ပြီးရင်ပင်အပ်လေးတွေထိုးမယ်เนาะလိုင်းလေးတွေညီအောင်လို့ပင်အပ်လေးတွေထိုးပြီးတော့ แกเอาဆိုလို့ရှင်ခုနပြောခဲ့တဲ့အတိုင်းအရှည်ချမ်းကွာလေးကိုချုပ်ပြီးချုပ်ပြီးတော့ဘာလုပ်လိုက်လဲဓာတ်ဆက်ကိုပူပြီးလိုက်လိုက်တယ်เนาะလိုက်ပြီးွားလို့ရှင်သူ့ရဲ့ဒီအပေါ်ပေါ့เนาะအပေါ်ကိုအကုန်လုံးပတ်ချလဲဘာလုပ်လဲဓာတ်ဆက်လိုက်လိုက်တယ်เนาะဓာတ်ဆက်လိုက်ပြီးတော့ဒီဆိုလို့ရှင်အခုလိုမျိုးလေးအပေါ်မှာ 4 cm ချန်ခဲ့တဲ့ラインလေးရှိတယ်သူ့ラインလေးတိုင်းဒီလိုမျိုးလေးမိဘူးလေးနဲ့ကျိုးနေအောင်ခောက်ပေးမယ်เนาะ ခောက်ပြီးွားပြီဆိုလို့ရှင်ဒါလေးကိုဘာလုပ်မှာလဲဆိုတော့ဓာတ်ဆက်ချီနဲ့ကပ်ပြီးတော့ပတ်ချမယ်တချောင်းနင်းသွားမယ်เนาะကဲအဲဆိုရင်စပြီးတော့ချုံမယ်เนาะကဲအဲဆိုလို့ရှင်ဒါလေးကိုခောက်ပြီးတော့အခုတချောင်းနင်းပြီးသွားပြီเนาะမှန်လေတချောင်းပတ်ချမယ်နင်းပြီးသွားပြီเนาะနင်းပြီးွားပြီဆိုလို့ရှင်ဘာလုပ်ရမှာလဲဆိုတော့တရေကျိုးလေးเนาะတရေကျိုးက 2.5 3 cm လမ်းမနဲ့ဆိုတော့တလမ်းမပြားတော့ပေါ့เนาะအဲ့ဒါလေးကိုကိုခါနဲ့ ကိုခါရဲ့အသေးဆုံးအသိဉာဏ်ဆုံးနေရာကိုတိုင်းမယ်တိုင်းပြီးရင်3 cm ဒါမှမဟုတ် 5 cm လောက်နှုတ်ပြီးတော့ညှက်ထားလိုက်เนาะဒီလိုလေးရလာမယ်အခုပြရတဲ့နေရာလေးဟိုလုံးဝဟိုပေါ့เนาะဟိုအခြေခံမရှိသေးတဲ့နေရာလေးလိုက်ပြီးချုပ်လို့ရတယ်အလွယ်ဆုံးနည်းလေးကိုပြပေးထားတာเนาะအခုကကြတော့ဗောနောလုံးဝကိုဆန့်ဟွာပေါ့ခုမှစချုပ်တဲ့သူတွေလည်းလိုက်ကြည့်ပြီးချုပ်လို့ရတယ်เนาะအလွယ်ဆုံးနည်းလေးပဲပြထားတယ် တေချိုးကထဲတဲ့နီးလန့်နေရာအများကြီးရှိတယ်အဲ့ဒီထဲမှာအလွယ်ဆုံးနီးလန့်ကိုပြပေးမယ်เนาะအဲ့ဒါဆိုလို့ရှင်အခုတေချိုးလေးကိုဒီမှာကြီးဒီလိုမျိုးချိတ်အကြီးလေးတစ်ချောင်းလို့မယ်เนาะချိတ်အကြီးလေးနဲ့ဒီလိုမျိုးတေချိုးရဲ့ဒီအဖျားမဟုတ်ဘူးဒီလိုနည်းနည်းလေးเนาะအဲ့လိုမျိုးလေးထည့်လိုက်မယ်ထည့်ပြီးွားပြီဆိုတော့မှဒီဘက်မှာအောက်ကိုဒီမှာဓာတ်ဆက်နဲ့ကပ်ပြီးတစ်ချောင်းနင်းခဲ
ဒီအပြင်မှာပဲအပေါင်းဝါလေးမှာပဲဒီရာလေးကကျန်ခဲ့ရမယ်เนาะအစာလေးမှာပဲโอเคအဲ့ဆိုဘာဒီအဆုံးထိထည့်လိုက်မယ်เนาะ
แกเอาส่วนเองกูตีจูเลียเทปีตัวนี้ที่แบบเชนลี่มาบ่เนาะอสานลีเนี่ยตีจูเลียเนี่ยที่รู้เลยที่พี่ตัวนี้ส่วนที่เนี่ยมันไม่ตรงเนาะที่รู้เชนลี่ทำให้เป็นอะไรทูไหมเนาะตีจูเทปยังงงว่ามาสูรุที่แบบเชนลี่เลยดูดูไปไอ้เราอุบัติเราหมาเลยสูรุที่แบบเชนลี่โอชีเดจาวเนี่ยมีไปไหมที่แบบเชนลี่โอเลยชีเดจาวเนี่ยมีไปไหนไหมเนาะตีจูเลยตัวนี้ยังงงว่ามาสูรุ แกเอาสูตรเชนกูน่าเบื่อแกเลยตายฉี่เลยเนี่ยนี่ตัวนี้นี่มีตัวนี้สูตรเชนที่ได้ทำอะไรรู้ไหมอ่ะวูที่เขาบาลูมาเลยสูตรเชนแต่ยังจะเอาเทมาเลยนี่เด็ดเนาะเลยมันเลยเอาโรตีเลยอันนี้จะเช้าเนี่ยไหมเนี่ยเช้ามาสาวเทียบตีจูอยู่ที่รู้ดูดูสวยไหมที่เลยอันนี้จะเช้าเนี่ยมาเนาะสวยสวยไปหรอเนี่ยนอนไปไหมที่รู้ปองแต่นี่เนาะไอ้รอที่รู้เตะเช้ามาสวยแกบุสวยน้องไปส่งมาบ้านพี่แต่เลยสูตรที่ตัวนี้ก็มาที่เนี่ยมาลาบ
ဒီလိုပြန်နေအောင်ဆွဲမယ်เนาะဆွဲပြီးတော့ဒီလိုလဲရနေစနေမှာเนาะအဲ့တော့တေချိုးနဲ့ပိတ်စာဒီမှာအခုတွန့်နေရေเนาะအဲ့ဒါလေးကိုဒီအစာကြီးကိုပဲဆွဲခိုင်းတာမဟုတ်เนาะအထဲထဲတေချိုးအစာရောဒီလိုပြန်နေအောင်ဆွဲမယ်เนาะဆွဲပြီးတော့ဒီလိုလဲရနေတဲ့ကြောင်းနေမှာเนาะချီတန်းလာချီပြ ဒီလိုလေးဆွဲသွားပြီမယ်เนาะအခုပြတဲ့နေရာလေးအရန်ကိုလွယ်တယ်เนาะလုံးဝအလွယ်ဆုံးအရှင်းဆုံးနည်းလမ်းတွေပဲပြထားပြီရာเนาะအဲ့တော့ခုမှလိုက်စပြီးတော့ချုပ်မယ်သူပြီအားလုံးလည်းလိုက်ချုပ်လို့ရတယ်เนาะအဲ့တော့ဒီလိုတက်တက်နည်းနည်းရာတော့အများကြီးရှိရဲ့ပေါ့เนาะအဲ့ဒီမှာကျွမ်းတဲ့လူကြတော့လေကိုယ်တန်ကလေးလေးတက်သွားလို့ရပါတယ်ပေါ့เนาะโอเค ဒီပုံစံလေးတိုင်းပဲဆုံးထိချုပ်သွားမယ်เนาะ။ဒါဆိုရင်သူကတေချိုးတွေလိမ့်တာတွေပါတယ်မဖြစ်တော့ဘူးเนาะ။ကဲအဲ့လိုမျိုးလေးနေပြီးသွားပြီဆိုရင်ဘာလုပ်မှလဲဆိုတော့ဒီဘက်မှာအနောက်ချမ်းရဲကွာကိုလာပြီးတော့သူ့အတိုင်းနဲ့နေလိုက်မယ်။နေပြီးဘာလုပ်မှလဲဒါဆက်ကိုပူပြီးတော့လိုက်မယ်เนาะ။ဒါဆက်ကိုပူပြီးလိုက်ပြီးသွားပြီဆိုလို့ရှင်နောက်တစ်ဆင့်ကဘာလုပ်ရမှလဲဆိုလို့ရှင်ဒီမှ
ောင်းနေနဲ့မနှင်းကျင်လက်ချုပ်လိုက်ပေါ့เนาะအဲ့လိုမလုပ်ခင်မှာဘာလုပ်ရမှာလဲဒီအောက်ဒီကိုလည်းဓာတ်ဆက်အရင်လိုက်ရမယ်เนาะဓာတ်ဆက်လိုက်ပြီးတော့မှဒါလေးကိုခောက်ပဲခောက်ပြီးတချောင်းနေမယ်เนาะအဲ့ဆိုရင်အဲ့ဒါလေးလုပ်မယ်เนาะခဲအဲ့ဆိုလို့ရှိရင်အခုဘေးနှစ်ဖက်ကိုလည်းချုပ်ပြီးပြီးဓာတ်ဆက်လည်းလိုက်ပြီးပြီးအောက်ကိုလည်းခောက်ပြီးပြီးခောက်ပြီးတော့ဒီမှာတော့တချောင်းပဲနင်းလိုက်တယ်မခောက်ခင်မှာဘာလုပ်လဲဓာတ်ဆက်နင်းလိုက်တယ်เนาะဓာတ်ဆက်လိုက်တယ်လိုက်ပြီးတော့မှခောက်ပြီးတချောင်းနင်းတယ်နင်းပြီးတော့အခုတွဲဖို့ကဘာပဲကြံတော့လဲဆိုတော့ဟိုဘက်နဲ့ဒီဘက်နဲ့တွဲဖို့ပဲကြံတော့တယ်အဲ့ဒီမှာလေဟိုဘက်ရဲ့ဒီဘက်ရဲ့လာတွဲလိုက်ဒါရောဘယ်လိုဖြစ်သွားမလဲစက္ကပ်ပုံစံဖြစ်သွားမှာပေါ့เนาะအဲအဲ့တော့ဘယ်လိုမျိုးလေးတွဲမလဲဆိုတာကိုတစ်ချက်တရားကြည့်မယ်เนาะအခုဒီလိုလေးချထားတယ်ချထားတဲ့ဟာကိုဒီလိုလေးအလဲရနေလာပြီးတော့ကိုယ့်ဘက်ရဲ့အလဲဒီဘက်ရဲ့အလဲရနေဒီလိုကင်နိုင်မယ်နော်ဒီလိုလေးကင်ချလိုက်မယ်ဒီမှာကြည့်လိုက်ဒါဆိုရင်ဘောင်းမီပုံစံလေးဖြစ်သွားတယ်နော်မျက်စိလဲဝါမှာဆိုလို့နောက်တစ်ခေါက်ပြန်ပြပေးမယ်ပထမသူ့ရဲ့ရှိတဲ့ပုံကဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီလိုပုံစံလေးနော်အောက်လဲခောက်ပြီးပြီးအကုန်ပြီးအကုန်လုတ်ပြီးပြီးဒီနှစ်ခုတွေ့ဖို့ပဲကြံတာအဲ့ဒါလေးကိုဘာလုပ်လိုက်မှာလဲဆိုတော့ဒီလိုမျိုးလေးနော်ဒီကနေကြိုင်မယ်အလဲရလေးဒီလိုလေးလုတ်လိုက်မှာနော်ပေါင်းပြီးပုံစံလေးဖြစ်သွားပြီအဲ့တော့အခုဘာလုပ်မှာလဲဆိုလို့ရှိရင်ဒီအဆလေးကိုညင်ညီလေးထားမယ်နော်ဒီအဆကိုညင်ညီလေးထားမယ်ပြီးရင်ဒီခွာအဆနှစ်ခုပေါ့ကွာအဆက်နှစ်ခုကလည်းဘာဖြစ်နေရမလဲညီညီလေးထားရမယ်เนาะထားပြီးတော့မှဒါကိုတစ်ချောင်းလုံးတွဲချုပ်မှာเนาะဘယ်လိုကနေဘယ်လိုထိတွဲချုပ်သွားမှာလဲဆိုလို့ရှိရင်ဒီဘက်ထိပ်ကနေပြီးတော့ချုပ်လာမယ်သူမာကင်ပေးထားတဲ့ 1.5 ဆိုတဲ့အတိုင်းဒီဘက်အောက်ထိချုပ်မယ်ချုပ်ပြီးတော့ဘာလုပ်မလဲဓာတ်ဆက်လိုက်ပြီးသွားရင်เนาะတေချိုးပေါင်းပြီးချုပ်ပြီးလေးရပြီးသွားပါပြီเนาะအဲ့ဒါဆိုရင်အခုဒါလေးတွေကိုချုပ်ပြီးတော့လက်ဆက်တက်လိုက်တော့မယ်เนาะ